လိုက်ဖြစ်ပါတော့မင်းသားမင်းတန်ကြီးကချင်းပူလည်းကချင်းကချောင်းပဲကဘလောင်းကချင်းဆက်ကလောင်းကပန်ကောကတခတ်ကပန်ရီယောကပန်ယောပတ်ကပရာတေဥပလေလောင်းတူလောင်းကဆင်းမနေဟပဒဲကတာကီအုံဘတူအိုင်ဘကန်တန်ခလာညာကီအုံနာကီအုံဘတ်ဥပလေဥလပလောင်းညာကဆင်းမနေဘတ်ဥလပန်ခလာညာကီတာကီအုံကိပဟပေါကတာကဆင်းမနေနာကီတာကီအုံကိပဟလောကတာကဆင်းမနေတေကလလောင်းကွန်တာကီဘတ်ဒီကတာကဆင်းမနေဥပလေလခတ်ကပနေบัดกะบะละจันเมียดกะละลองบัดกะสตับกะละลองกะสิงกะบะอาบกะไปชุบ Today I'm gonna continue from Genesis chapter 1 verses 6, 7, and 8 And God said, Let there be a firmament in the midst of the waters and let it divide the waters from the waters And God made the firmamentwhich were under the firmament from the waters which were above the firmament and it was so and God called the firmament